ဝဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တဲ့အောင်လည်းမင်္ဂလာပါဒါကျွန်တော်တို့စနေနေ့ကနေ Premier League ပွဲစဉ်ပေါ့လေကျွန်တော်တို့စနေနေ့မှာကစားသွားတဲ့ Premier League ပွဲစဉ်ဒီမှာတော့ဒါပွဲစဉ်တစ်ကစပြီးတော့ပေးတက်တီကိုဟာကနေဖြစ်သွားတယ် Manchester City ဒါ Rudy မပါ De Bruyne မပါပဲနဲ့စမယ်ပွဲစဉ်ပထမဆုံးတက်မှာအဲသူတို့အေးစစ်စစ်နဲ့ထိ ंछ ုပ်ထားတယ်ဒါပေမဲ့ပြဿနာပါလဲဆို Newcastle ဟာ Man City ကိုဒီတပွဲလုံးမှာမူမန်တန်ကောင်းကောင်းမရအောင်လုံနိုင်ခဲ့တယ်သူပြင်းဆန်တူထူနာလီရဲ့ကွင်းလေကဂရီမာရစ်နဲ့ဂျူလင်တန်တို့ရဲ့ကွင်းလေဟာတော်တော်လေးမာကျော်တယ် City ဒီနေ့တော်တော်ပျော့တယ်ဗျ City ကစားပုံအမှန်တိုင်းပြောရင် City လည်းအနိုင်ထိုက်တန်လာဆိုထိုက်တန်နေလို့ပြောလို့မရတဲ့ performance နောက် Newcastle ကိုယ်တိုင်ကလည်းအိမ်ကွင်းကောင်းတယ်ဒီရာသီမှာသူတို့အိမ်ကွင်းနှစ်ပွဲကံပြီးပြီတယောက်ယောက်နဲ့ဆောင်းတန်ကိုနိုင်တယ်နောက်ပြီးတော့မှနောက်တစ်ပွဲကတော့ဒါထုံးစံနိုင် Spurs ကိုနိုင်တယ်အဲ့ပွဲဆိုလည်းတိတ်ကောင်းတော့မို့ Newcastle ကအဓိကအားသာချက်ကဘာလဲဆိုတော့သူတို့အိမ်ကွင်းဖြစ်တဲ့ Saint James's Park ရောက်လို့ရှိရင်ပွဲတော်တော်များများမှာသူတို့ခြေစွမ်းမပြနိုင်တော့မှအနိုင်ရအောင်ကစားနိုင်တဲ့သူတို့မှာမာကျိုးမှုမျိုးရှိတယ်အဲ့မှာဂျိုမူကလည်းဒီနေ့ပွဲကျွန်တော်အမြင်တော့ဒီပွဲမှာလူးစ်ဟောတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်။နောက်ဂျေကိုမာဖီတစ်ချိန်လုံးပရက်ရှာပေးတယ်ဒါပေမဲ့ဂျက်စကိုဂွာဒီယိုလည်းကောင်းတယ်မန်ချက်စတာကဒီဘရိုင်းနာမပါတော့ဂွန်ဒွန်ဂန်နဲ့ရီကူလူးစ်နဲ့အလယ်မှာဝင်ပြီးတော့မှဟိုဘက်ချမ်းကဂရီလစ်နဲ့ဒီဘက်ချမ်းကဘန်နာတို့ကစားတယ်။ဆိုတော့ဟိုတောင်မှန်ကအရန်ဘောလုံးကိုင်တဲ့ကစားမားတွေကိုတွားတဲ့အတွက်ကြောင့်မန်စီးတီးရဲ့အတက်ကင်ပိုင်းမှာနည်းနည်းလေးအားနေတယ်။ဟာလန်ရှိ6လောက်ထိထည့်ပေးတဲ့ဘောလုံးမျိုးကဒီဘရိုင်းနာကလွဲရင်တခြားကစားမားကခက်ရှာရှာရဲ့အဲ့ထက်မှာဂွန်ဒွန်ဂန်တယောက်ပါတယ်ကိုလုံးကကိုယ်တိုင်ချပေးတယ်ဟာရန်ကိုယ်တိုင်လည်း half chance လေးညရတယ်ဒါပေမဲ့ပွဲကတကယ့် game ကရိုင်းမကွာဘူးမန်စီးတီးဦးဆောင်ကိုတွင်းနေဒါပထမပိုင်းမှာဆိုရင် Newcastle ကတော့ပို့ပြီးတော့ promising attack တွေလုပ်ခဲ့ပြီးတော့မှတကယ်တမ်းကိုရတော့ Manchester City ကကြရတယ်ဒါ Jesco Guardiola က35မိနစ်မှာ Grealish ပေးတဲ့လုံးကတကယ့်အရေးသွင်းမြင်တဲ့ကိုသွင်းပြီးတော့မှ Manchester City ကဒုတိယပိုင်းမှာကို pressure ကိုပြန်ယူတာမလိုလားပဲနဲ့ Newcastle က Asian Crowd ကို pressure ပေးရင်းနဲ့58မိနစ်မှာ penalty ပေးရတယ် Anthony Gordon ကပဲသူ့ကြောင့်ရတဲ့ penalty ကိုတွင်းသွားတယ်ပြန်ကြည့်လို့ရှိရင်ဒီဘက်မှာ City နေနဲ့အပြေမရှိဘူး Haaland Haaland ရှိကိုထည့်ပေးမယ် pin point cross ပဲဖြစ်ဖြစ် pin point passing မျိုး Kela pass မျိုးဘာမှမရှိတဲ့ခါမှာ City က Newcastle ခန်းစစ်ကိုမကျော်နိုင်ဘူးအဲကြောင့်လည်းပါတယ် Newcastle လည်းအီးဆက်မပါတော့တိုက်စစ်နေတဲ့အားနဲ့ပဲမယ် Anthony Gordon တော်တော်လေးအလုပ်ဖြစ်တယ်လို့ပြောလို့ရတယ်ပွဲရောက်တကယ်ကိုအာအစောဆုံးပွဲလေးဖြစ်ပြီးတော့တော်တော်ကြီးကောင်းပြီးတော့ Manchester City တို့ကတကယ်ကိုဒါခက်ခဲကစားခဲ့ရပြီးတော့အဝေးကွင်းမှာအမှတ်လျော့သွားတယ်တကယ်တော့ဒီ City ကဒီကွင်းမှာအမှတ်မလျော့တာကြားလာပြီပြီးခဲ့တဲ့တစ်နှစ်ကျော်ကတပွဲတစ်ခါရှုံးတယ်တေကြတယ်ဗောလေအတော့3-2အဲ့နောက်ပိုင်းမှာတောင်းလျှောက်တေနေအနိုင်ပဲ City ကဒီကွင်းက Dominate လုပ်ထားတဲ့ကွင်းဒါပေမဲ့လည်း Newcastle ရဲ့အိမ်ကွင်းမှာကျုံမှုနဲ့ခြေစွမ်းက Manchester City ကိုတားဆီးခဲ့ပြီးတော့တေကြသွားတယ်ဒီနေရာမှာ Mikel Arteta ရဲ့ Arsenal အသင်းကတော့နည်းနည်းလေးတော့မှစိတ်လှရှားစရာလှုပ်လိုက်ရမှာအမှန်တမ်းပြောရင် Arsenal ရဲ့ general play နဲ့ကစားပုံဟာကျွန်တော်တို့ Arsenal ရဲ့ standard မျိုးမရှိဘူးအသင်းကဘယ်လိုပြောမလဲဆိုတော့ဘောလုံးတွေကင်ထားတာများတယ် Kela pass တွေတကယ်အရေးသွေးမြင့်တဲ့ quality passing တွေမရှိဘဲနဲ့ majority က side way ကိုပေးတာများလို့ Leicester လည်းတကယ်တော့ဘာမှထွေထွေတူတူ pressure ပေးတာလည်းမဟုတ် Leicester ရဲ့ attacking က Arsenal ဘာမှတွေ့မပေးဘူးအဲဒါပေမဲ့မထင်မှတ်တဲ့အိုက်ဆက်ပီးစ်ရဲ့ပထမခြေပါကိုရဲ့ဒုတိယကိုဂျိမ်းဂျက်ဆင်တွင်းသွားတဲ့အလုံးအဲ့အရေးသွေးမြင့်တဲ့တွင်းကိုနှစ်ကိုကအာဆယ်ကိုကန်ဆိုးသွားတာတကယ်တော့အာဆယ်ရဲ့ခံစစ်ဒီနေ့ကစားတာအရင်မညံ့ဘူးမှန်တယ်ဘောင်းဝိုင်းမပါလို့ထင်ပါကစားတယ်ဒီဘက်ကကာလဖျူရီကစားတယ်ကွင်းလေကပါတီနဲ့ရိုက်ကိုထရော့ဆောနဲ့တွေ့တယ်တိုက်စစ်ကဆာကာရဲ့ဂါဘရီယယ်မာတီနယ်လီရဲ့ဟာဗတ်ရဲ့တွေ့တယ်ဆိုတော့ကစားတဲ့ game တွေမှာဘယ်လိုပြောမလဲဆိုတော့ Leicester ကဗာဒီနဲ့ဘွန်နနက်တီနှစ်ယောက်ထဲကိုပဲထားပြီးတော့မှတံပြန်ကောင်တာကိုဥတည်နေတဲ့အချိန်မှာအာဆန်ကဆုံးစီကိုရတာပဲရသွားတဲ့ကိုကလည်းတကယ်အရေးသွင်းမြင့်တဲ့ကိုပဲဂါဘရီယယ်မာတီနယ်လီကိုဒီဘက်ညာဘက်ချမ်းကဂျူလီယန်တင်ပါပေးလိုက်တဲ့အလုံးကနေလှလပပပိတ်သွင်းပြီးတော့အာဆန်ဥဆောင်ကိုရတယ်။အဲ့ကိုနဲ့ပဲဥဆောင်နေတဲ့အာဆန်ကပထမပိုင်းပြီးခဲ့နေမှာလီယန်ဒိုထရော့ဆောကမာတီနယ်လီပေးတာကနေ similar position ပဲသူကမာတီနယ်လီကဘယ်ဘက်ချမ်းကပေးတယ်ထရော့ဆောကညာဘက်ချမ်းပေးတယ်အလဲကနေထပ်ပင်းလို့ပုံစံမျိုးပိတ်သွားတယ်။အဲ့မှာ 2-0 ဖြစ်တယ်ကျွန်တော်တို့အဲ့ပွဲတော့ဟာဒီပွဲက4ဂိုးလား5ဂိုးလားတွက်နေပြီးတော့မှဒုတိယပိုင်းဆိုင်မှာ somehow free kick ကနေ James Justin ရဲ့ခေါင်းတိုက်မှုကဂိုးက deflect ဖြစ်ပြီးဂိုးသွားတယ်။တိတ်ပကြဘူး63မှာ Wilfried Ndidi ပို့လိုက်တဲ့အလုံးကအဲ့ Color Fury ရဲ့နောက်ကျောထဲမှာကွတ်တိကြတာ။အဲ့တော့ instant တော့လုံးဝကိုတကယ်အရေးသွေးမြင့်တဲ့ strike နဲ့ကန်သွားတာဘာမှမတတ်နိုင်ဘူး။နှစ်ဂိုးပေးလိုက်အဲ့နှစ်ဂိုးက Arsenal တကယ်ဘာမှမတတ်နိုင်ဘူး။ဒါပေမဲ့ဟိုအဲ့မတိုင်ခင်တည်းက scamming ဆိုတာဘာလဲဆိုတော့ဒီပြီးသားဘာလို့ဆိုတော့တစ်ချိန်လုံးဖိခဲ့ဟိုစပြီးတော့အခွေကြီးတွေပေးလာနောက်အာဆန်ရဲ့ကွင်းလေကျော်အရန်ဟောင်းလုံးပေါက်နေဒီနေ့ပွဲမှာရိုင်း protect မရှိဘူးအရန် easy ဖြစ်နေနေမှာကိုးပေးလိုက်ရပါမယ်ဒါဒုတိယပိုင်းလဲကြာရော
ဒါဘယ်လိုပြောမလဲဆိုတော့တူးတူးတေးချိုင်းတော့မှာအာဆင်ကတောက်ရှောက်တိုက်တော့တာဒီနေရာမှာအထက်တောက်သဘောကျတဲ့အချက်ကဘာလဲဆိုတော့သူတို့ရဲ့လူငယ်ကစားမလေးဒါဝန်နေရီကိုလည်းထည့်တယ်ဒါစတာလင်နေရာမှာစတာလင်ကဒီမာတီနယ်လီနေရာထည့်တယ်နောက်တစ်ဖက်ကတော့ပါတီနေရာမှာဝန်နေရီထွက်တယ်ဂျေဆုကထရော့ဆော့နေရာဝင်တယ်ဒါပေမဲ့အစိုးသက်မှာမီကာတီတာတို့တကယ်ကိုစကယ်ရီဂိမ်းကစားတာဘာလို့ဆိုတော့လက်စတာရဲ့တတိယဂိုးကပွဲအဖြစ်ပြောင်းသွားမှာဒီကြားထဲမှာကာလာဖီယိုလီထုတ်ခံရလို့နီးပါးရှိလိုက်သေးတယ်အဲ့ဒါကဘလို့လားပင်တားလိုက်တဲ့အချက်ဒါပေမဲ့အားလုံးပြီးတဲ့နောက်ပိုင်းမှာအာဆင်ဟာတောက်ရှော့သူတို့အဓိကကဲသွားတာလေသူတို့ရဲ့ set piece ပေါ့လေဒီသူတို့ရဲ့ set piece ကပဲ။ဘာကြောင့်လဲဆိုတော့ဒီပွဲအတွက်မှာ total အဖြစ်အာဆင်ကကော်နာ18ချိန်ရတယ်။18ချိန်လုံးမှာအေရီးယားပေါက်ဆဲကိုအလုံးတိုင်းပို့တာ။ Leicester ကိုသမားလည်း13ချိန်ဖမ်းသွားတယ်။ဒါကကိုသမားတယောက်အတွက် Premier League မှာတပွဲတည်း13ချိန်နဲ့အများဆုံးအရင်ကဒါဗစ်ဒေဟီယာက17ချိန်လောက်ပြီးဖမ်းတယ်။အဲ့ဒါလေးအားလုံးကအာဆင်နဲ့ကနေပွဲမှာဖြစ်ပြီးတော့မှဒါ60စနစ်ဒါဘယ်လိုပြောမလဲ4မိနစ်မှာ NDD အုံကိုသွင်းသွားတယ် Trossard ကနေ NDD နဲ့ deflect ဖြစ်ပြီးတော့အိုက်တောင်းကံပေါ် set piece ကဂိုးပြီးတော့မှဒါ69မိနစ်မှာတော့ Kai Havertz က Arsenal က Leicester တက်ဖြီ counter ကနေဒါသူတကိုးထပ်သွင်းလို့ Arsenal ကအဆုံးသက်မှာ brief ဒါ breathing ဖြစ်ပြီးတော့ 4-2 နဲ့နိုင်သွားတယ်အမှန်တမ်းပြောရင်ဒီပွဲကတကယ်ဟိုတက်တောင်းတက်တာမှုတ်လို့အရင်ကောင်းတဲ့ performance ဒီ Arsenal လည်းတကယ်ကို struggle ဖြစ်ပြီးတော့ခက်ခဲကစားခဲ့ပြီးတော့မှနိုင်သွားတယ်ဒီနေရာမှာเชลซีကတော့ပထမပိုင်းမှာတည်းရွှေခိုးပေါ့လေခိုးဖားမရဲ့တယောက်ထက်လေးကိုပရီးမီယာလိတမ်းကတခါမှမရှိသေးဘူးလေးကိုသွင်းတာလေးကိုသွင်းတဲ့လူတွေရှိတယ်ငါးကိုသွင်းတဲ့လူရှိတယ်ဒါပေမဲ့ပထမပိုင်းတစ်ပိုင်းထဲမှာလေးကိုသွင်းတဲ့ကစားမရှိကိုမရှိတာအဲ့ဒါကတကယ်ကိုအယူသွေးပဲခိုးဖားမကပွဲစား27မိနစ်မှာဂျက်ဆင်ပေးတဲ့အလုံးကသူကန်သွင်းတယ်အဲ့မတိုက်ခင်မှာဘရိုက်တန်ကတခုပဲကျွန်တော်ဘရိုက်တန်ဟိုင်လန်အရန်ကစားတယ်အရန်ရစ်ယူတယ်နှစ်ဖက်ကိုယ်သမားအမှားအရန်များတယ်ဂျားတွေကဘရိုက်တန်ကပူမှားတာချက်စီမှာဒီပွဲမှာ chance တွေမှာနည်းတယ် chance တွေမှာပူတာအဲ့ဒါတွေကိုဖြုံးတီးဖြုံးတီးဖြုံးတီးပြီးတော့မထင်မှတ်ပဲနဲ့ရူစတာကဥဆောင်ကိုစသွင်းတယ်9မိနစ်မှာဒါပေမဲ့27မိနစ်မှာကိုဖာမာကဂျက်ဆင်ပေးတာကဖန်တီးပြီးတော့ဒါဆန်ချိုးချောင်းရတဲ့ပနီဒီကနေဒါကိုဖာမာသွင်းပြီးတော့ပထမပိုင်းကန်ဒီမှာဖရီကစ်ကကိုဖာမာတကူနဲ့ပထမပိုင်းနောက်ဆုံးပိုင်းမှာဆန်ချိုးပေးတဲ့အလုံးကထပ်သွင်းတယ်ဟိုဘက်ကတော့ဘာလီဘာတကူပေါ့လေကျွန်တော်ချက်စီဘွဲကိုပြန်ကြည့်တဲ့အခါမှာဘာလဲဆိုချက်စီမှာကစားပုံကောင်းတယ် attacking ကောင်းတယ်ခါစစ်ပိုင်းရှိကီဖြစ်တော့အိပ်ပေါင်းနဲ့ဖားကောက်ဆိုလို့ပြောရှေ့ရသွင်းနောက်ကပြန်ပြန်ပြေးနေတာတကယ်ကိုရင်မောစရာဖြစ်ပဲဒါပေမဲ့ခိုးဖားမကတော့တကယ်ကိုစူပါစတာဖြစ်ပြီးတော့အခုလက်ရှိပထမပိုင်းမှာသွင်းကို၄ကိုသွင်းပြီးတော့ဒါချက်စီအသင်းကိုနိုင်ပွဲဆက်စီတယ်အခုဒီရဒီမှာခိုးဖားမကဒါပရီးမီးယားလိမှာဖန်တီးမှုသူ၄ကိုသွင်းပြီးတော့သွင်းကိုကစုစုပေါင်း6ကိုသွင်းထားတယ်ချက်စီကတော့အခုအန်ဆိုမာရက်စ်ကအသင်းကရာစီစား6ပွဲမှာ၄ပွဲနိုင်တပွဲတည်းတပွဲရှုံးနေသူတို့အဆင့်၄နေရာမှာရှိတယ်အဲ့ဒီချိန်မှာကျွန်တော်တို့အခုတခြားအသင်းတွေပေါ့လေဒါလီဗာပူးကတော့ဝူးဖ်ကိုဒီပွဲကတော့လီဗာပူးအတွက်တကယ့်ကို professional performer ပဲတိတ်မကွာတဲ့ပွဲဖြစ်တယ်ဒါပေမဲ့လီဗာပူးကတကယ့် big gun တွေရှိတယ်တကယ့်ဆရာကြီးတွေရှိတယ်အထူးသဖြင့်လီဗာပူးရဲ့မလိုလားအပ်တဲ့အမားကနေခနာဒီပြန်မှခြေပါကိုပေးလိုက်ရပြီမဲ့လီဗာပူးချက်ချင်းပြန်ရတာကလေဒါသူတို့ကစားမတွေရဲ့ပါနက်မှုအပါဝင်နောက်တစ်ဖက်ကနယ်ဆန်ဆမီးတို့ရဲ့အားနက်မှုလည်းပါတယ်ဆိုတော့စောစီးလီဗာပူးကဒါပွဲကိုတိုက်စစ်စင်ကစားရင်လည်းဒီဂျိုတာပေးတဲ့လုံကနေခနာတိခေါင်းတိုက်ပြီးတော့ဥဆောင်ကိုတွင်းထားပေမဲ့ဒူလီဗာပူးက sloppy အမားကြောင့်ပဲ wolf ကိုချစ်ပါကိုပြန်ပေးရတယ်အဲ့ဒီလုံကဒါပထမပိုင်းပြီးကန်ဒီမှာဒါခနာတိတွင်းပေမဲ့ဒုတိယပိုင်းအစမှာ Ryan Agnori က56မှာလီဗာပူးရဲ့အမားခနာတိအမားကနေဒါချစ်ပါကိုတကူပြန်သွင်းတယ်ဒါပေမဲ့လည်း67 5မိနစ်အကြာမှာဒီဘယ်လိုပြောမလဲဆိုတော့ဝူဗာဟန်တန်ရဲ့နောက်ခံလူနက်ဆစ်စမေးတို့ကဂျူတာကိုတားလို့ဆိုပြီးတော့ဆွဲလို့ဆိုပြီးပနယ်တီပေးခံရတာနဲ့အဲ့ပနယ်တီနဲ့ပဲဆလာသွင်းလို့နိုင်သွားတယ်ဒါကလီဗာပူးတွက်ရာသီစား6ပွဲမှာ5ပွဲမြောက်နိုင်တာဖြစ်ပြီးတော့ဒါအခုအမှတ်ပေးစရာကိုတတ်သွားတယ်ဆိုတော့စနေနေ့ကစားခဲ့တဲ့ပွဲအပြီးမှာ6ပွဲပြီးမှာလီဗာပူးကဒါအခုလောလောဆယ်မှာ5ပွဲနိုင်တဲ့ပွဲရှုံးရမှတ်15မှတ်မန်စီးတီးက၄ပွဲနိုင်၂ပွဲသေးရမှတ်14မှတ်ဂူဒင်ဖရန့်က19ဒါအာဆင်ကဒါတွင်းကို12ကိုဘေကို9ကို၄ပွဲနိုင်၂ပွဲသေး14မှတ်ဒါတစ်ဖက်ကချယ်ဆီက၄ပွဲနိုင်၁ပွဲသေး၁ပွဲရှုံးတွင်းကို15ကိုသူတို့ကတော့အများဆုံးတွင်းပြီးတော့ဒါ73မှတ်ရထားပြီးတော့ဒါကတော့အခုလက်ရှိအနေထားပေါ့လေဒါအခုလက်ရှိအနေထားရဂိုးအများဆုံးတွင်းလာတာတော့ဟာလန်ပေါ့လေဟာလန်က10ကိုတွင်းပြီးတော့ကိုပါမာက6ကိုဒါလူးဝစ်ဒီယက်က5ကိုဒါဘယ်လိုပြောမလဲဘရိုင်းအန်ပူမိုက5ကိုတွင်းပြီးတော့ဒါကတော့စနေနေ့ပရီးမီယာလိပွဲစဉ်တွေပါအားလုံးကျေးဇူးတင်ပါတယ်